ပြောင်းလဲဆိုတာကိုစားဖို့ကြပါလိမ့်မယ်အသားနဲ့အသီးတစ်မျိုးမျိုးရောချက်တာပါပါဝင်တဲ့ပစ္စည်းတွေကတော့ကြက်သားစီးစိတ်သားစီးကိုထမင်းစားသွန်းတစ်စုံထည့်ပါတယ်ဂျင်းကြက်သွန်ဤကြက်သွန်ဘူးဆနွင်အယောင်တင်မုံပြေုံနန်နန်တို့ဖြစ်ပါတယ်ဟင်းညုံမုံတွေကြက်သားမုံတွေမထည့်ပါဘူးတဘာဝအရာတာကိုခံစားခြင်းလို့ဖြစ်ပါတယ်ကဲချက်ကြမယ်နော်ပထမဆုံးအသားကိုဆင်အောင်ဆေးပါမယ်ဆေးပြီးရင်အသားဆနွဲ့အယောင်နေမုတ်နည်းနည်းစီထည့်မယ်ကြက်သွန်ယူနဲ့ဂျင်းတို့ကိုလည်းထောင်းပြီးတော့ထည့်ပါမယ်ကြက်သွန်ဒီထည့်မယ်အားရပြီးရင်တော့အစာတွေကိုအသားနဲ့စိတ်ဝင်သွားအောင်လို့15မိနစ်လောက်နှက်ထားလိုက်ပါဒီလိုနှက်ထားတဲ့အချိန်မှာဂေါရခါးသီးကိုအနေတော်ယုံပါပါလီထားလိုက်ပါမီးပူပေါ် CO တည်ထားပြီးတော့နှက်ထားတဲ့အသားဒါမှမဟုတ်အယိုးကိုလုံးလိုက်ပါစီကိုခမင်းစားသွန်းတစ်စုံလောက်ပဲထည့်ရင်လုံးတော့ပါပဲ5မိနစ်လောက်လုံးပြီးတဲ့အခါမှာတော့ရေကိုအသားမြုပ်အောင်ထည့်ပြီးမီးပေါ်မှာပစ်ထားလိုက်ပါဟင်းအိုးပွက်ပွက်ဆူပြီးတော့အသားနူးဤတဲ့အထိပြုတ်ရမှာဖြစ်ပါတယ်မနူးသေးရင်ရေထပ်ထည့်ပါမယ်အရသာမီးပြီးတော့စားအပေါ့အငန်လိုသလိုထပ်ထည့်ပါမယ်အသားတွေနူးပြီဆိုရင်ဂေါ်ရခါးကြီးတွေထည့်ပါကောင်းခါလီနူးဤသွားပြီဆိုရင်တော့တရုတ်နန်းနန်းမင်းလေးအုပ်လိုက်ပါနောက်ဆိုရင်ကြက်သားတပြွန်ရင်ရပါပြီပြွန်ဟင်းကိုဗာနဲ့ဆွဲဖက်စားလို့ကောင်းတယ်ဆိုတော့မရုပ်တီးကျော်တရက်ချင်သုတ်ပဲတီချင်သုတ်တို့နဲ့ဆွဲဖက်စားရင်အင်မတန်ကောင်းအင်မတန်ထမင်းမိန်ပါတယ်အညာဒေသရဲ့အလူပွဲတွေမင်္ဂလာဆောင်ပွဲတွေဆိုလို့ရှိရင်ဒီလိုပဲကျွေးကြပါတယ်မကြီးသီးထောင်ငပိထောင်ငပိသုတ်တို့နဲ့လည်းလိုက်ဖက်ပါတယ်အရသာအင်မတန်ကောင်းတယ်လို့ချက်ရတာလဲအင်မတန်လွယ်ကူတဲ့ဟင်းဖြစ်ပါတယ်ဘုံကြီးဆွန်းလောင်းမယ်ကြောင်းကိုဆွန်းချိုင်းပို့မယ်ဆိုလို့ရှိရင်လည်းတပြွန်ဟင်းကိုချက်ပြီးတော့ပို့ကြပါတယ်နိုင်ငံသားတွေကိုမြန်မာဟင်းနဲ့ဧည့်ခံမယ်ဆိုရင်တပြွန်ဟင်းချက်တင်ပါတယ်သူတို့ကြိုက်တတ်ပါတယ်အသားနဲ့အသီးကိုရောပြွန်ချက်ထားတဲ့အတွက်ကြောင့်မို့လို့တပြွန်ဟင်းသားပြွန်ဟင်းလို့ခေါ်တာဖြစ်နိုင်ပါတယ်ကြက်သားမရှိရင်ဝက်သားနဲ့ချက်လို့ရပါတယ်တချို့ကတော့ကြက်ရိုးဒါမှမဟုတ်ဝက်ရိုးနဲ့ပြွန်တာကိုကြိုက်ကြပါတယ်ကောခါဒီစာဘူဒီဒါမှမဟုတ်ကြောက်ဖြုံဒီတမျိုးမျိုးထန်နိုင်ပါသေးတယ်ဟင်းတွေကိုဓာတုပေဒါအချုံမုတ်မပါဘဲနဲ့ချက်ကြည့်ပါအသီးရွက်အစားငါတို့ရဲ့သဘာဝအရာလာကိုပိုပြီးရကြပါလိမ့်မယ်အချုံမုတ်ဆွဲနေတယ်အချုံမုတ်ကိုတက်လုံးစားလာကြတယ်အချုံမုတ်ဖြန့်ရခက်နေတယ်ဆိုလို့ရှိရင်တော့ဖြေးပြေးချင်းရှော့ထဲနဲ့နီးနဲ့ဖြတ်လို့ရပါတယ်ဒီ channel ကို subscribe လုပ်ထားမယ်ဆိုရင်ရုပ်တံအသစ်တင်တိုင်းအလွယ်တကူသိနိုင်ပါလိမ့်မယ်အစားအသောက်ရုပ်တံတွေကိုစိတ်ဝင်စားတဲ့မိတ်ဆွေတွေအတွက်ဒီရုပ်တံကိုညှဝေပေးကြဖို့ share ပေးကြဖို့လဲတိုက်တွန်းလိုက်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ